2021ခုနှစ်ဒီဇင်ဘာလ10ရက်နေ့တောက်ချာနေ့ဖြစ်ပါတယ်ရှမ်းပြည်တောင်ပိုင်းဟဲဟိုမြို့မနက်ခင်း9နာရီခွဲဒီနေ့ကနှင်းနေမြူတွေလုံးဝမကြပါဘူးရာသီဥတုကြည်လင်နေပါတယ်နေရတန်ဒီဒီဇင်ဘာလ10ရက်နေ့ကဘာလုံးဆန်ရကဘာလူခွင့်ရနေ့မြန်မာနိုင်ငံမှာတော့တနိုင်ငံလုံးSilence strike. ညီတက်ချင်းတပိတ်ပေါ့နော်ဒီနေ့မနက်7နာရီနဲ့ညနေ4နာရီအထိကိုစိုင်းနေမဖွင့်ဘူးလူတွေအပြစ်မထွက်ဘူးကိုယ့်အိမ်မှာကိုယ်ပဲနေကြမယ်ဆိုတော့ရှင်မန်းချက်တွေနဲ့ရည်ရွယ်ချက်တွေနဲ့ဒီတချင်ဟာအကျေလောင်ဆုံးပောက်ကွဲမှုဆိုတာကိုမြန်မာတနိုင်ငံတော့ပြကြမယ်နေဖြစ်ပါတယ်ကျွန်တော်တော့ခဏနေ9နာရီလောက်ဆိုဆိုင်ပိတ်ပါမယ်မနက်ခင်းခဏလာဖွင့်ချင်းဖြစ်ပါတယ်Silent strike. I'm at the end of the world. The man in the Nyanzo Nishan Maji, Sit Arna Shishin, Nyanzo Jasho Maji. The man in the Bida, Ah, Lo Sik Chanda, Go Chanda, Ne. Yi Yi Chan Chan, Yi Lo Ve. The man is Ocho Kere.2025 နှစ်တာလို့ပဲစိတ်ချမ်းသာကိုချမ်းသာအញ្ញံလုံးပြန်လည်ရကြပါစေ在转到这一连到这一就在干了这一家母猪这一家为女人那这一家乌家干这一家不当那这一家就在你们的那垃圾给你的这一层不要不容易阿里亚路比亚虚拟的那些便利了这是一把这家没有
Thank you.